Canva application နဲ့ကိုဝင်ပါမယ် application နဲ့ကိုဝင်တဲ့အခါဒီပုံစံမျိုးမိတ်ဆွေမြင်ရမှာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့လုပ်လို့ရတာတွေအများကြီးရှိပါတယ်ခင်ဗျာ logo တွေ poster တွေ Instagram story တွေကျွန်တော်တို့ YouTube thumbnail တွေ phone wallpaper လို့အများကြီးလုပ်လို့ရပါတယ်ခင်ဗျာအခုကကျွန်တော် Facebook video cover တစ်ခုလုပ်မှာဖြစ်ပါတယ်ဒီ plus icon နဲ့ဝင်လိုက်ပါခင်ဗျာဒီနေရာမှာကျွန်တော်တို့က Facebook cover ဆိုတဲ့နေရာလေးကနေပြီးတော့ကျွန်တော်တို့ဝင်လုပ်မှာဖြစ်ပါတယ်ဒါဆိုရင် Facebook cover မျိုးစားမျိုးစုံကြလာပြီဖြစ်ပါတယ်ခင်ဗျာဒီနေရာမှာကျွန်တော်တို့က free သုံးလို့ရတာနဲ့ကျွန်တော်တို့ pro ဆိုရင်တော့ကျွန်တော်တို့ဝယ်သုံးရတဲ့ဟာဖြစ်ပါတယ်ဒီ search box နေရာလေးထဲမှာကျွန်တော် Facebook ဆိုပြီးတော့ထူးထူးခြားခြားပုံလေးတွေရှိအောင်မလားဆိုပြီးတော့ Facebook ဆိုတဲ့နာမည်နဲ့ကျွန်တော်ရိုက်ရှာကြည့်ပါတယ်ဒါဆိုရင်တော့ Facebook cover ကောင်းကောင်းလေးတွေ video cover ကောင်းကောင်းလေးတွေပေါ်လာဖြစ်ပါတယ်ခင်ဗျာဘယ်ပုံလေးတွေကောင်းမလဲကျွန်တော်ဒီမှာရွေးချယ်ကြည့်ပါဦးမယ်ခင်ဗျာပုံတွေကတော့ဒီမှာအများကြီးတွေ့ရမှာဖြစ်ပါတယ်နည်းနည်းကျွန်တော်ကြိုက်တဲ့ပုံလေးတွေမတွေ့သေးဘူးခင်ဗျနည်းနည်းကျွန်တော်စားကြည့်လိုက်ပါဦးမယ်တကယ်လို့လည်းဒီမှာကိုကြိုက်တဲ့ပုံလေးတွေကိုရွေးချယ်လို့ရပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာက pro ဆိုတဲ့ဟာကိုတော့သွားပြီးတော့မယူနဲ့ခင်ဗျ pro ဆိုတာကတော့ကျွန်တော်တို့ပတ်စံပေးသုံးရတဲ့ဟာဖြစ်ပါတယ်ဒီပုံလေးကိုကျွန်တော်ရွေးလိုက်ပါတယ်ခင်ဗျာဒီပုံလေးကိုကျွန်တော်နည်းနည်းပါးပါးပြုပြင်ပြီးတော့ကျွန်တော်ဗီဒီယိုမှာဗီဒီယိုကာဗာပုံလေးဖြစ်နေကျွန်တော်အသုံးပြုမှာဖြစ်ပါတယ်ဒီမှာသူ့မှာပါလာတဲ့စာကိုကျွန်တော်ရေးချင်တဲ့စာဖြစ်ကျွန်တော်ရေးချင်တဲ့စာကိုကျွန်တော်ပြောင်းရေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဗီဒီယိုကောင်းစဉ်လေးလည်းဖြစ်ပါတယ် Canva အသုံးပြုနည်းလို့ပဲကျွန်တော်လွယ်လွယ်ကူကူလေးကောင်းစဉ်ပေးလိုက်တာဖြစ်ပါတယ်မိတ်ဆွေတို့အတွက်နမူနာအနေနဲ့လည်းဖြစ်ပါတယ်ခင်ဗျာဒီနေရာမှာစာနဲ့ပုံနဲ့ဟာသိလိုက်ဖက်မှုမရှိသေးပါဘူးခင်ဗျာဒါကြောင့်ကျွန်တော်ကဒီနေရာမှာ text site တွေကို font site တွေကိုပြန်ပြီးတော့ပြောင်းသွားမှာဖြစ်ပါတယ်ကျွန်တော် font ကို short ကြည့်မှာဖြစ်ပါတယ်ခင်ဗျာကျွန်တော် font ကို short ကြည့်လိုက်ပါတယ်တိုးကြည့်ပါတယ်ဟုတ်ကဲ့ဒါကတော့ကို adjust အဆင်ပြေအောင်လုပ်ရမှာဖြစ်ပါတယ်ခင်ဗျာဒီနေရာမှာ font size စာလုံးရဲ့အရွယ်အကြည့်သေးစာလုံးရဲ့ပုံစံစာလုံးရဲ့အရောင်ဒါတွေကိုအကုန်ကျွန်တော်တို့ရွေးချယ်လို့ရပါတယ်ဒါကတော့ font ပုံစံတွေဖြစ်ပါတယ်ခင်ဗျာဒီမှာသူ recommend ပေးထားတဲ့ font တွေရှိသလိုကျွန်တော်တို့ငွေပေးပြီးဝယ်ရမယ် font တွေလည်းရှိပါတယ်ခင်ဗျာကျွန်တော်ကတော့သူ recommend ပေးထားတဲ့ font တွေနဲ့ပဲ free အသုံးပြုမှာဖြစ်ပါတယ်ဒီ Canva မှာလုပ်လို့ရတာတွေအများကြီးရှိပါတယ်ခင်ဗျာကျွန်တော်တို့ video background တွေကိုလည်း remove လုပ်လို့ရတာတွေမျိုးစုံရှိပါတယ်ကျွန်တော် video cover photo ပုံလေးကိုကျွန်တော်ဆက်လက်ပြီးပြုပြင်ပါအောင်မယ်ခင်ဗျာfont ပုံစံလေးတွေကိုကျွန်တော်ရွေးကြည့်ပါဦးမယ်ပုံနဲ့စာနဲ့အဆင်ပြေမဲ့ပုံစံမျိုးလေးပေါ့ခင်ဗျာဒီ text ရဲ့အရာကိုလည်းစာလုံးရဲ့အရာကိုလည်းကျွန်တော်တို့ကဒီမှာအရာကိုရွေးချယ်လို့ရပါတယ်ဒါကတော့မိတ်ဆွေအနေနဲ့ဒီနေရာမှာစမ်းသပ်ပြီးတော့လုပ်ကန်ကြည့်ပါခင်ဗျာကျွန်တော်ဒါမိတ်ဆွေတို့ကိုကျွန်တော်ဗီဒီယိုကာဗာပုံလေးတစ်ခုကိုကျွန်တော်နမူနာလေးနဲ့လုပ်ပြခြင်းဖြစ်ပါတယ်ဒီ box မှန်တဲ့စာလုံးကိုကျွန်တော်ပြောင်းလို့ရမလားကျွန်တော်စမ်းကြည့်ပါဦးမယ်ခင်ဗျာတခါဒီလို text box လေးတွေကပြောင်းလို့ရတာမျိုးရှိသလိုdelete လုပ်ပြီးတော့ကျွန်တော်တို့ဒီစာရေးမဲ့ text box လေးတွေကိုအသက်ပြန်ပြီးတိဆောက်ရတာမျိုးလည်းရှိပါတယ်ဒါကတော့မိတ်ဆွေအနေနဲ့လုံရင်လက်တွေ့လုပ်ကြည့်တဲ့အခါပို့ပြီးတော့သိလာမှာဖြစ်ပါတယ်ဒီ text တွေရဲ့ effect တွေကိုလည်းပဲကျွန်တော်တို့ချိန်လို့ရပါတယ်ခင်ဗျာကျွန်တော်ဒါစမ်းပြီးတော့မိတ်ဆွေတို့ချိန်ပြခြင်းဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော် blog နာမည်လေးကိုကျွန်တော်ရေးထက်မှာဖြစ်ပါတယ်ရေးကြည့်လိုက်ပါဦးမယ်
ကျော်သူရနိုင် block အဲ့ဒါကျွန်တော်လောလောကူကူရေးလိုက်ခြင်းဖြစ်ပါတယ်โอเคပါခင်ဗျာစာလုံးလေးတွေကိုနည်းနည်းရှင်းကြည့်ပါမယ်အခုပုံလေးတွေထဲမှာကျွန်တော်တို့က alignment လေးတွေလည်းရွေးထည့်လို့ရပါတယ်အဲ့မှာ alignment လေးတွေဖြစ်ပါတယ်ခင်ဗျာဒါမှတော့ဒီမှာကာတွန်းပုံလေးလည်းရှိတယ်ဓာတ်ပုံရှိတယ်သူတို့ဒီ shape လေးတွေ square လေးတွေပုံစံမျိုးမျိုးလေးတွေကျွန်တော်တွေ့ရမှာဖြစ်ပါတယ် gallery ထဲမှာရှိတဲ့ကိုပုံတွေကိုလည်းပဲကျွန်တော်တို့ဗီဒီယိုကာဗာလေးထဲမှာရောပြီးတော့ထည့်လို့ရပါတယ်ခင်ဗျာဒါကတော့မိတ်ဆွေဆန္ဒရှိသလိုကိုပုံလေးတွေကိုထည့်ခြင်းနဲ့ဆိုရင်လည်းဒီမိတ်ဆွေရဲ့ဖုန်းထဲက gallery ထဲကပုံကိုရွေးချယ်ပြီးတော့ကျွန်တော်တို့ရဲ့ကာဗာပုံလေးထဲမှာထည့်သွင်းလို့ရပါတယ်ခင်ဗျာကျွန်တော်ကတော့ကျွန်တော်ဒီ gallery ဖုန်း gallery ထဲကနေပြီးတော့ကျွန်တော် logo ပုံစံမျိုးလေးကိုထည့်လိုက်ပါတယ်နောက်ခံ background တွေကိုလည်းကျွန်တော်တို့နှစ်သက်ရာရွေးချယ်ပြီးတော့ထည့်လို့ရပါတယ် background မှာလည်းပဲကျွန်တော်တို့ free ရတဲ့ background ရှိသလို ဟောဒီလိုကျွန်တော်တို့ watermark ပါပြီးတော့အခကျုံးငွေပေးရမယ် background မျိုးတွေလည်းရှိပါတယ်ဒါဆိုရင်ကျွန်တော် free ရတဲ့ဟာကိုရွေးလိုက်ပါဦးမယ်ခင်ဗျာဒီ watermark မပါတဲ့ကျွန်တော်တို့ background လေးတွေကိုမိတ်ဆွေအနေနဲ့ရွေးချယ်ပြီးတော့ဒါထည့်လို့ရပါတယ် watermark ပါရင်တော့ကျွန်တော်တို့ကဒီသူ့ရဲ့ watermark logo ဖြောက်ရှင်နေဆိုရင်$2 $3ဒီလိုမျိုးသူအခကျင်းငွေပေးရတာမျိုးလည်းရှိပါတယ်ခင်ဗျာဒီနေရာမှာမိတ်ဆွေအနေနဲ့ကြိုက်တဲ့ background ကိုပြောင်းလို့ရပါတယ်စမ်းသပ်ပြီးတော့ပေါ့ခင်ဗျာအဲ့ဒီမှာကျွန်တော်တို့ကတချို့ background လေးတွေကြတော့ဒီလို watermark ပါရင်မိတ်ဆွေအနေနဲ့လောလောဆယ်မသုံးမဲ free ရတဲ့ဟာကိုကျွန်တော်အနေနဲ့သုံးပါလို့တိုက်တွန်းချင်ပါတယ်ဒါဟာကျွန်တော် Canva ကိုအသုံးပြုပြီးတော့ဗီဒီယိုကာဗာတစ်ခုလုပ်တဲ့ niche နဲ့ကလေးကိုသာမျှဝေခြင်းဖြစ်ပါတယ်တကယ်တော့ Canva နဲ့လုပ်မယ်ဆိုရင်ကျွန်တော်တို့ကဗီဒီယိုပေါင်းများစွာလုပ်ရမှာဖြစ်ပါတယ်ခင်ဗျာ Canva အသုံးပြုမဲ့ niche နဲ့တွေကအများကြီးရှိပါတယ်ကျွန်တော်အယောင်တွေကိုတစ်ခုပြီးတစ်ခုစမ်းသပ်ပြီးတော့ရွေးချယ်ပြီးတော့ကျွန်တော်ပုံလေးထဲမှာထည့်သွင်းနေခြင်းဖြစ်ပါတယ်ကျွန်တော်နည်းနည်းပြောင်းကြည့်လိုက်ပါဦးမှာခင်ဗျာ background ကိုလည်းအနည်းငယ်လောက်ကျွန်တော်အရှာလှနိုင်တဲ့အရာတစ်ခုခုကိုဆွတ်ဆောင်မှုရှိတဲ့အရာတစ်ခုခုကိုကျွန်တော်ရွေးချယ်ပါအောင်မယ် background တစ်မျိုးပြီးတစ်မျိုးပြောင်းကြည့်တာပေါ့ခင်ဗျာတော်ဆုံးပါတယ်ခင်ဗျာ background မျိုးစုံဖြစ်ပါတယ်အရာမျိုးစုံ design မျိုးစုံရှိပါတယ်ဒီထဲမှာမှကျွန်တော်တို့က free ပေးထားတဲ့ဟာလေးတွေကိုရွေးချယ်ပြီးတော့ကျွန်တော်တို့ရဲ့ Facebook video cover မှာထည့်သွင်းပြီးတော့အသုံးပြုမှာဖြစ်ပါတယ်ကောင်းလို့ရပေါ့ခင်ဗျာဒီနေရာမှာကျွန်တော်ဟော်ရီအနီအောင် background တစ်ခုကိုကျွန်တော်ရွေးချယ်လိုက်ပါတယ်ဒါမှ enchant အမျိုးမျိုးလုပ်လို့ရပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်မလုပ်တော့ပါဘူးခင်ဗျာဒါကိုပဲကျွန်တော် download ဆွဲမှာဖြစ်ပါတယ်ဒီမှာပေါ်လာတဲ့ download button လေးကိုနှိပ်လိုက်ပါခင်ဗျာဒါဆိုရင်တော့ကျွန်တော်ရဲ့ design လေးကိုသူဟာပြင်ဆင်နေပြီဖြစ်ပါတယ်ပြင်ဆင်နေပြီဖြစ်ပါတယ်ခင်ဗျာဒီနေရာမှာဒီ link ကိုလည်း copy ယူပြီးတော့ကျွန်တဲ့နေရာမှာမျှဝေလို့ရပါတယ်ဒီနေရာမှာ download button ကိုဆွဲလိုက်ပါခင်ဗျာဒါဆိုလို့ရှိရင်ကျွန်တော်ပုံကို download ဆွဲနေဖြစ်ပါတယ်ပြီးရင် open ဆိုတဲ့နေရာကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ပုံဟာဖုန်းရဲ့ gallery ထဲမှာရောက်နေဖြစ်ပါတယ် gallery ထဲကိုဝင်ကြည့်မယ်ဆိုရင်ကျွန်တော် Canva ကနေပြီးတော့ပြုလုပ်ထားတဲ့ Facebook video cover လေးဟာရောက်နေတာတွေ့ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီနေ့ဖို့ဒီဗီဒီယိုလေးကိုမျှဝေတင်ဆက်လိုက်ရပါတယ်ဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ